မင်္ဂလာပါ EV's Kitchen ကနေပြန်နေကြဆိုပါရယ်မအေးကဒီနေ့မှာ Madeleine လို့ခေါ်တဲ့ပြင်သစ် style မုန့်လေးတစ်မျိုးလုပ်ပြပေးမယ်ပေါ့နော်အဲ့ဒီမုန့်လေးอ่ะဆိုလို့ရှိရင်ဒီလိုခွက်ကလေးတွေကိုသုံးတယ်ဒါခရုခွန်ပုံစံလေးပေါ့နော်မြင်မှုကြမှာပါတေးသေးလေးနဲ့လဲစားလို့ကောင်းတယ်လုပ်ရတာလဲတအားမြန်နေပေါ့နော်အဲ့တော့လက်ဖက်ရည်ချင်းအတွက်တင့်တော်တဲ့မုန့်လေးတစ်မျိုးကိုမအေးကလုပ်ပြပေးမယ်နော်ကဲအခုစပြီးတော့ဘာတွေပါလဲကိုကြည့်ပြီးတော့တခါတည်းလုံလေးကိုတန်းသွားကြရအောင်နော်ပထမအဦးဆုံးဘိုးတစ်ခုထဲမှာဒါကချက်ဥက55 gram ပေါ့နော်တစ်လုံးလုံးကိုချိန်ထားတာ55 gram ရှိတာကိုရွေးသုံးမယ်နွားနို့က10 gram ပြီးရင် vanilla extract ဒါကတော့ vanilla bean paste ပေါ့နော်အဲ့ဒါမရလို့ရှိရင်လည်း extract ကိုသုံးလို့ရတယ်ဒါလည်းဖက်ရည်စွန်းတစ်စွန်းစာလောက်ပဲထည့်ပေးမယ်နော်ဒါကိုလက်ကလေးနဲ့ပဲဒီလို hand whisk နဲ့ပဲသမအောင်နည်းနည်းမှွေပေးမယ်ပြီးရင်ဒါ castor sugar 45 gram ကိုထည့်ပေးမယ်ပြားရည်ကကြတော့10 gram ကိုလာချိန်ပေးမယ်နော်ဒါကိုလည်းလက်ကလေးနဲ့ပဲတကြားပျော်တဲ့အထိမှွေပေးလိုက်ရုံပဲနော်တကြားလည်းပျော်သွားပြီဒါကိုခဏဘေးဖယ်ထားပေးမယ်နော်ဒါကတော့ကိတ်ဂျုံကိတ်ဂျုံကကြတော့65 gram ချိန်ထားပေးတယ်ဒီထဲကိုဒါက baking powder လက်ဖက်ရည်စွန်းတစ်ဝက်ပေါ့နော်အဲ့ဒါလေးကိုလာပြီးတော့ထည့်ပေးမယ်ဒါကိုသမသွားအောင်ဒီလိုလေးမှွေပေးမယ်ဒါက dry ingredient ပေါ့နော်ဒီထဲမှာမှနောက်တစ်မျိုးကိုမအေးကရိုးရိုး Madeleine မဟုတ်ဘဲနဲ့နောက်တစ်မျိုးကိုလုပ်ဖို့စီစဉ်ထားတယ်ဒါဘာလဲဆိုရင် Earl Grey tea ဆိုတာလေသူက tea တစ်မျိုးပေါ့နော်ဒါကတော့မုန်းလုပ်တဲ့လူတွေအများစုသိကြပါတယ်ဒီ Earl Grey tea ကတော်တော် popular ဖြစ်တယ်ဒါလေးကိုပါနောက်ဆုံးပိတ်အနေနဲ့ထည့်ပြီးတော့သုံးပေးမယ်ပေါ့နော်ဒီဟာကကြတော့ဒီလိုအထုပ်ကလေးနဲ့တစ်ထုပ်ပေါ့တစ်ထုပ်ကိုမိုက် gram ချိန်ပြမယ်နော်ဒါဆိုရင်3 gram လောက်ပဲရှိတယ်နော်အဲ့လောက်ပဲထည့်သုံးပေးမယ်နော်3 to 4ပေါ့ဒီလက်ဖက်6ကလေးရဆိုလို့ရှိရင် Australia Perth မှာရှိတဲ့သူရဟာဘာဆိုတဲ့ coffee ဆိုင်လေးမှာသူကကြတော့ coffee တွေပါလဲရတယ်ဒီဟာမျိုးအထုပ်ကမှအရသာမျိုးစုံပေါ့နော်အဲသူကလှော်ပြီးသားလေးကိုရောင်းတယ်သူ့မှာကောင်းတဲ့တစ်ချက်ကလေလှော်တဲ့ date ပါတယ်6ရက်နေ့ September နေလှော်ထားတာတဲ့ဆိုတော့ coffee ကဘယ်လောက် fresh ဖြစ်လဲသိနိုင်တာပေါ့နော်ဆိုတော့အရန်လဲအနက်မှုေးတယ်ပေါ့နော်ဒါကတော့ကြုံနှုံးလေးဆိုင်အကြောင်းပေါ့နော်အခုလေဒီ Earl Grey tea ကအဲ့ဒီဆိုင်ကသူကလက်ဖက်ရည်လည်းရတယ် coffee လည်းရတယ်လက်ဖက်ရည်မှာမှမျိုးစုံပေါ့နော်အရသာမျိုးစုံရှိတယ်ဟိုချိုင်းပါလဲမဆလာ tea တွေပါရောမှသူကထုတ်တယ်ဒါကကြတော့မေးရ Earl Grey နဲ့ Jasmine tea ဝယ်ခဲ့တယ်ဒီနေ့တော့ဒါသုံးမယ်နော်ဒါကခုနကလှုပ်ထားတဲ့ကြက်ဥတွေတကြားတွေပြားရည်တွေအဲ့ဒီတဲကိုဂျုံရယ် baking powder ရယ်ရောထားတာလေးကိုလာပြီးတော့စကားချပေးမယ်နော်ပြီးရင်ခုနကပြောတဲ့ဒီ tea leaf လေးကိုပါလာပြီးတော့ဒီထဲကိုလာထည့်ပေးမယ်ဒါကိုလည်းလက်ကလေးနဲ့ပဲဒီလိုပဲသမအောင်တဖြည်းဖြည်းမှွေမယ်နော်နော်ဒီလိုမုံနှစ်ရပြီဒါကိုခဏလေးဘေးဖယ်ထားမယ်အခုထောပတ်အပိုင်းလာပြီနော်ထောပတ်ကကြတော့ဒါ unsalted butter 65 gram ဒါကိုပျော်သွားအောင်သွားပြီးတော့အပူပေးမယ်အပူပေးတဲ့နေရာမှာ microwave နဲ့အပူပေးနိုင်တယ်လို့အောက်ကနေရေနွေးငွေလေးနဲ့လည်းအပူပေးလို့ရတယ်နော်ကဲထောပတ်လည်းအရေးပျော်သွားပြီနော်ဒါကိုခုနကမုံနှစ်ထဲကိုပြန်ပြီးတော့လောင်းထည့်ပေးမယ်လက်ကလေးနဲ့ပဲသမအောင်ပေါ့နော်မှွေပေးရမယ်မဒီမုံလုံးကြီးကမခက်ဘူးအရန်လွယ်တယ်ဒါပေမဲ့စောင့်ရတဲ့အချိန်လေးတော့နည်းနည်းလေးရှိရပေါ့နော်စီနဲ့မုံနှစ်တွေအကုန်သမပြီးတော့မုံနှစ်ကပြောင်ပြောင်လေးဖြစ်လာအောင်ဒီလိုမျိုးအနေထားပေါ့နော်ဒီမှာဆွဲကြည့်လိုက်ရင်ဒီမှာဒါလေးကိုပေါ်ကနေ cling wrap လေးနဲ့အုပ်မယ်
ဒါကိုရေခဲတက်တာထဲမှာအနည်းဆုံး1နာရီပေါ့နော်တချို့ကလည်း overnight ထားကြတယ်အဓိကထားတဲ့ရည်ရွယ်ချက်က Madeleine ဆိုတာဒီသူ့ရဲ့ belly ပေါ့နော် belly ဆိုတာဒီမှာခွက်ကလေးရှိမယ်ဆိုရင်ဒီခလေကောင်ကဟာကိုသူ့ရဲ့ belly လို့ခေါ်တာ bite ကလေးပေါ့နော်အဲ့ bite ကလေးကဖောင်းဖောင်းလေးလိုချင်ကြတာအဲ့တော့အဲ့လိုဖောင်းဖို့ရသည်ဒီရေခဲတက်တာထဲမှာဟိုနားတဲ့အဆင့်ကိုလိုအပ်တယ်ပေါ့နော်အဲ့တော့ဒီဟာက temperature ကွာခြားတဲ့အခါကျတော့ तू က temperature shock လို့ပြောကြတယ်အဲ့ဒါကြောင့်မလို့နောက်ဆုံးထွက်လာတဲ့အချိန်မှာ belly ကဖောင်းဖောင်းလေးနဲ့ဒါကိတ်ကတော့သူ့ရဲ့ requirement နဲ့သူရှိတယ်ပေါ့နော်မဖောင်းလဲဘာဖြစ်လဲဆိုရင် Madeleine ကတော့ဖောင်းတယ်ဆိုတော့ဒါလေးကိုမှီအောင်လို့မကြီးတို့ကလောက်ကြတာပေါ့နော်အဲ့တော့အဲ့ဒီအချက်ကြောင့်မလို့ရေခဲတက်တာထဲမှာဒီမုံနှစ်ကိုတနာရီအနည်းဆုံးသွားထားပေးမယ်ပြီးရင်လည်းဘန်းကိုစီတုပ်ပေးရမယ်နော်အခုဘန်းကိုလည်းထောပတ်တုပ်ပေးမယ်နော် brush clean နဲ့ပဲသူကမကတ်တဲ့ဘန်းဖြစ်ပေမဲ့လို့လေတေချာအောင်ပေါ့နော်တေချာအောင်စီတုပ်လိုက်တာကောင်းတယ်ပြီးပြီဆိုရင်ဒီဘန်းတွေပေါ်မှာဂျုံမှုန့်ဖြူပေးမယ်နော်အဓိကကတော့မကတ်အောင်လုပ်နေတာပဲနော်ပြီးရင်ပိုတဲ့ဂျုံမှုန့်တွေကိုနော်ညနေပြင်းပေါ်မှာဒီမှာဒီလိုအနေထားအောင်လုပ်ချင်တာနော်အဲ့တော့ဒီဘန်းကိုသွားပြီးတော့ရေခဲတက်တာထဲမှာတနာရီအတူတူသွားပြီးတော့ခဲအောင်အေးအောင်ပေါ့နော်လှုပ်ထားပေးမယ်အကုန်လုံးကတော့ခုနကပြောတယ်သဘောတရားရအောင်လို့လုပ်နေတာကြီးပဲပေါ့နော်ကဲတနာရီလည်းပြည့်ပြီနော်ဒါကိုဖုတ်တော့မယ်အခု oven ကို190 degree အပူပေးထားမယ်နော်piping bag လေးကိုဒါထိတ်မှနည်းနည်းဖြတ်လိုက်မယ်ပေါ့နော်ဒါလေးနဲ့ညှစ်ထည့်ပေးရမှာခုနကဒါ chill လုပ်ထားတဲ့ဘန်းကိုပေါ့နော်ယူမယ်နော်ဘန်းကိုပြည့်လူပြည့်ခင်လေးညှစ်ပေးမယ်နော်ဒါဆိုရင်စုစုပေါင်း9ခုလောက်ထွက်မယ်ဒါကို7မိနစ်လောက်သွားပြီးတော့ဖုတ်ပေးမယ်နော်ကဲမုံလေးတွေထွက်လာပြီဒီမှာကြည့် belly လေးတွေဆိုတာဒါကိုပြောတာဒီမှာတွေ့လားဒီလိုဖောင်းဖောင်းလေးတွေနော်အဲ့လိုမျိုးဖြစ်ရမယ်သူ့ကိုဘယ်လိုစမ်းမလဲဆိုရင်ဒီမှာစမ်းလိုက်လို့ရှိရင်ဒီလိုဆိုရင်ပြန်ပြီးတော့အထဲကိုနစ်ဝင်မသွားဘူးเนาะ bounce back ဖြစ်တယ်အဲ့တော့တခုသတိထားမှာဒီမှာဆိုရင်ကြည့်လိုက်ဒီ size လေးဆိုရင်တော့ပဲဒါဆိုရင်မုံနဲ့နည်းနည်းလေးများသွားတယ်ပေါ့เนาะတကယ်လို့ဒီလောက်ကလေးဆိုရင်တော့ပုံမှန်ပဲအဲ့ဒါကို7မိနစ်လောက်မိဖုတ်လိုက်တယ်ပေါ့เนาะဒါကခုနမုံနှစ်လေးတွေထည့်လိုက်တော့ဒီဘက်မှာများသွားတယ်ဒီ size ဆိုရင်အတော်ပဲအဲ့တော့ဒါလေးတွေကိုဒီလိုလေးလှန်ထားပေးပေါ့เนาะဒါမှ तू ကအောက်မှာကတ်မနေအောင်လို့နည်းနည်းပူတော့သတိထားပေါ့နော်ဒါလေးတွေကိုလုံးဝအေးသွားအောင်အေးခံပေးရင်တော့စားလို့ရပြီနော်ကဲဒါကအောက်ကမျက်နှာပြင်ဘက်နော်ခုနထောပတ်တုတ်ထားလို့ तू ကဟို even browning ဆိုအဲ့ဒါကိုပြောရလေစီလေးတစ်ထပ်ပါတော့ तू ကဒီပို့ပြီးတော့ညိုညိုလေးဖြစ်တာပေါ့နော်ပြီးရင်ဒီမှာကြည့်လိုက် belly ကလည်းဝဝတုတ်တုတ်ကလေးဒါသူ့ရဲ့ requirement ပေါ့နော်အဲ့လိုမျိုးနော်အရန်ကိုအနံ့လေးကလည်းမှုေးနေတာပဲเนาะကဲအထဲကိုကြည့်ကြမယ်မှန်ကြည့်เนาะအဲ့လိုမျိုးလေးနုံနုံညံ့ညံ့လေး Earl Grey ပါတဲ့ဟာလေးတွေကိုလည်းမြင်ရတယ်အဲ့ဒီအနံ့ကလေးကလည်းတော်တော်ကိုရိုးရိုး Madeleine ထက်ကိုပို့ပြီးတော့အားဖြည့်ပေးတယ်ပေါ့เนาะဒီမှာဒါမျိုးလေးเนาะနောက်ရက်ဆိုရင်တော့ तू ကနည်းနည်းလေးတော့ဒီထက်တော့ဟိုဟာနည်းနည်းစိုသွားမယ် moisture ဖြစ်သွားမယ်နည်းနည်းလေးပို့ပြီးတော့ဟို heavy ဖြစ်သွားမယ်ပေါ့နော်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်နှစ်ခုလုံးကစားကောင်းတာပဲเนาะအခုဆိုရင်မကြီးတို့ရဲ့ Earl Grey Madeleine လုပ်နေပြီးသွားပါပြီလုပ်နည်းကလည်းလွယ်လေးနဲ့အရန်အရသာရှိတာမို့လို့အားလုံးပဲအဆင်ပြေပြေလိုက်လုပ်နိုင်ကြမယ်လို့မကြီးမျှော်လင့်ပါတယ်နောက်မှပဲမကြီးတို့ဆုံကြမယ်เนาะ